Tunggu nanti Nombor 6 dah lah dulu lah မြုပ်ပဇာထုတ်ပေါ်တယ်။အဲဘရမထတရားတွေကိုလောကီဘုတ်တွေ ਨੇ နှိုင်းထားရမှာမဟုတ်ကြမြိုင်းနေဆုံးမှာတော့တူလို့ပါဗျာ။တူဝင်တတိတူပဇာဟာလားဗျာ။အဲလောကကြတော့အဲ့လိုမဟုတ်တော့ဘူး။လောကလူတွေကကြတော့ဘုညာတစ်ခုနဲ့ဘုညာတစ်ခုကိုနှိုင်းတယ်။မြတ်စွာဘုရားတော်ကတော့အဲ့လိုမဟုတ်ဘူး။ဘရမထတရားတွေကိုဒီပညာဘုတ်တွေ ਨੇ နှိုင်းပြ။နားလည်လို့ရအောင်လို့ နိုးစိုးကစနိုးကိုကို့ကိုစရောယူနေပြန်ကအဆုံးသတ်မှာလားနမီးဘောနဲ့အဆုံးသတ်မယ်ထင်လို့ဆိုလို့မဟုတ်သရမရနာကြီးအဆုံးသတ်တာဟုတ်လားဗျာတရောကတော်ကတော့ဘုရားချုံကန်တာဗျာတပ်မြူလိုက်ပညာပါလို့ဟိုးစိုးဤကလေးသားလေးပြောနေဗျာဒါဟိုဘုန်းကြီးဘောနဲ့ပြန်တော်မူတာဟိုကနမီးဘောနဲ့ပြန်တော်မူတာဤကလေးသားလေးပြန်ဩမေသောပြေပညာလည်းအဲ့ဒါသိချင်ယူချာဘောလူတို့တို့ကဂျာအကူညီအောင်မလဲတယ်ဗျာဟိုလည်းပဲနှလုံးသွင်းမြင်ကြိုက်တယ်ဆင်းပြပြောလို့ရှင်မြင်ဖို့လည်းမလွယ်ဘူးသူက တော့လောကမှာကြာတော့တယောက်နဲ့တယောက်နှိုင်းနေမဖေးသောက်သမားအလုပ်မလုပ်ပြပရမထပုတ်တွေကိုပြဉ္ညာပုတ်တွေနဲ့နှိုင်းနေတယ်ကြွလာဗျာအဲ့ဒီမှာကြာတော့ဘာနဲ့နှိုင်းနာတော့ဆိုတော့အဲဒီအဝိဇ္ဇာကိုအဲဒီနာဗိဆိုပြီးတော့အဲဒီပုံတောင်းနဲ့နှိုင်းနာလားဗျာဟာဟောပြီးတော့သရမရဏကြာတော့အကုအနာကုန်မလို့အနေမိနဲ့နှိုင်းနာနှိုင်းနဲ့နှိုင်းနဲ့ဆိုတော့တူလို့တတိတူပစံလို့ဆိုလိုတာဗျာ အဲ့လားလို့ဆိုတော့လွယ်လိရမှာလေ။အကျန်တဲ့ဂျာရယသေတာဓတ္တဓမ္မရာတဲ့။ကျန်တဲ့ဂျာရယ၁၀ခုကြတော့အဲ့ဒီလိုအကွက်နဲ့နိုင်မှော်ပါဦး။အကန့်ထောက်ဆောင်နေနိုင်တာအရာဟုတ်လားဗျာ။အဲ့လိုနိုင်နေတာနိုင်တာသုံးဘုတ်ဖို့ဒီ ਨੇ မတွက်နာဘီကိုမေးရ။နာဘီမှမဟုတ်ဘူးဘုရားမိမိနိုင်တာတော့ဆိုရင်သတိသူပစာ။အဲ့လိုပုံစီယူလိုက်ပေါ့။အဲ့တော့ဒီမှာဆိုရိုးကြအတိုင်းဖြေထားတာကိုကြည်ပါ။ တိသတ္တနာမံတိသိသိမိဥပစာရောဝဟါရောတိသူပစာရောညို့လိုက်ပါเงี้ยအဲ့ဒါလေးဆိုကြည့်မယ်မြင်တိသတ္တနာမံတိသတ္တနာံတိသိသိမိတိသိသိဥပစာရောဝဟါရောပစာရောအာရောတိသူပစာရောဥသောပစနဌာနေအညီအတူဖြစ်သောအနက်ဤအမိကိုအတူရှိသောအနက်၌တင်စား၍ เจินดีรีดุบสะดรามิปยาโยกานาภิหุติติอีปยาโย၌นาภิทราติอดุผิดโตปုံตองอีนาภิหุโตอมีโกเลลาลูยาหมู่นี้บ่มาอูดาเฉยๆแท้ดาสออะไรပြောดาเหมย ပုံတော့ပုံတောင်းဤသံဃာမေနာဘိဟုသောအမိကိုအတူရှိသောအဝိဇ္ဇာ၌တင်စား၍မစနုကုသိုလ်လှုပ်လို့ဗายလှုပ်လို့ဘယ်မှာမှကျန်းကိုကောင်းနေရမကောင်းတော့လို့သူကကောင်းတော့တာဖဲရအွန့်ပြောအကောင်တော့အဝိဇ္ဇာအချောင်းခံပြီးလုံနေတာအဲ့လိုပြောတာဗျငါတော်မှအဲ့ဒါမသိခဲ့လို့အဝိဇ္ဇာအချောင်းခံငါလည်းလုတ်ခဲ့တာပဲဒါပေမဲ့ငါထုတ်ခဲ့တာ နောက်ဆုံးမှပြန်တိသွားတဲ့အခါမှာဘုရားဆိုရရက်လက်ရှိတယ်ဒါမျိုးကအဲအဲရက်လက်မရှိတော့ဘူးလဲလို့ပြောတာဗျအဝိဇ္ဇာ၌တင်စား၍အတူရှိသောအဝိဇ္ဇာကိုနာဘိဟုခေါ်ခြင်းကြောင့်သတိသူပ္ပစသရာမီတူနီးတဲ့ဥပစာတင်ခိုင်းတော့ရုံလေးနီးပါ့ဟလားဗျအာရုံလေးနီးထဲ့တာဘင်းနဲ့ရုံလေးနီး တော့တဝဲကြတော့ဟိုအရဟံအဖွင့်ုံမီးတယ်အရဟံအဖွင့်မှာအရက္ကတ္တာအရိနာအရာဏဟတတောင်မီးတယ်အမစာမျက်နှာ300กว่าမှကြည့်လက်နှစ်ချောင်းမြောက်မှာအရက္ကတ္တာအရိနာအရာဏသဟတတ္တာတွေ့လားပြဟာအဲ့ဒါပြောတာတော့တော့ဆိုတော့အရဟံပုံမှာ စေအရ so ာလူတနည်းလည်းတခါပြောပြီးပြီအရိလို့ယူလို့ချင်းဣတိတာရံသူအရာလူယူလို့ချင်းသင်္ကာရအစသာတိအစုံ၁၀ပါးသောတန္တရာအကန့်တောက်ဆန်တွေ့လားဗျာဒါပေမဲ့အရိရဲ့မူရင်းပုံမှာအရဟ္ဟလို့ပါတော့သူ့ရဲ့နှပုံလုံးနဲ့နောက်မှာဟလို့ပါတယ်ဗျာဟတတ္တာတွေ့လားဟာအဲကြတော့အရိနံလို့တွင်ပြေးလို့ပြေးလို့မရတော့အရိနံနဲ့ဟတတ္တာနဲ့တခါတွဲအရာနံနဲ့ဟတတ္တာနဲ့တခါတွဲအဲ့လိုနှစ်ခါတွဲလို့ရတာဟုတ် တည်းဒီတစ်ခုနဲ့မီလာဗျာဟာကာကောလောကနာနီရူသွားလို့မီတယ်ကာကောလောကနာနီဆိုတော့နှစ်ခါနှစ်ထပ်ပေးရောလို့ပြောတာအရိနောင်ငဲ့ပြီရောလဲပဲသူ့နောက်မှာဟတ္တ္တာလုံထဲပို့အဲ့လိုပြောတာဗျာပေါတော့ဆိုအရိဟတ္တ္အရဟတ္တ္အဲ့လိုအဲ့ဒါသူတို့ကြဘူးလားအရဟတ္တ္အဲ့ဒါပဲကြဘူးအရိဟတ္တ္လဲစီဒါအရိဟတ္တ္ကြတော့အီကိုအာပြုပေါ့အာနေရုပ်တိနိယအရိဟတ္တ္ဆိုရင်နေရုပ်တိနိယပဲ ကြည် दी မျက်စိတစ်ဖက်ဖြင့်ကြည် दी မျက်စိတစ်ဘက်အစာရန်သူနှစ်ပါးကိုကြည်တကယ်တို့ဘာမျက်စိတစ်ဖက်တာဘူးရှိောက်ပြောတာပါဟိုနှလုံးပါရဲកောင်းနေကြည်ပဲဗျာဘလို့တစ်ဖက်တစ်နဲ့ကြည်မှာဘာလို့မမျက်လုံးတစ်ဖက်မကြီးစုံမကြီးကြည်간သည်အစာရန်သူနှစ်ပါးကိုကြည်တကယ်တို့ဆိုပြီးတာပဲဗျာနှစ်ဖက်လုံးနေကြည်တာပဲဟိုအဲကြောင့်စကားတွေဖတ်ရတာကြည့်တိမရှိဘူးဆိုတာပြောတာဗျာ จิตนี้เมสิตะเผ่ภิญอสายันตูณบากูจิตตะเกตโตอสาโอละก่อฉันในตู่เบกอนเนี่ยทุกมาจอกหลูยันตูละล้างจิตในอันเดียวนะนะปุ๊กโกเงต่อนี้ติกาโกลกณะนี้มีอีปยายุกกาอรกัตตะอริณันอรณินสาอตตะหุติรี တို့တွဲမိသားလို့ပြေအာရကတော်လည်းသိခွင့်လည်းမပါဘူးဖြစ်ရသူကအာရကရဟ္ဟအဲမှာကာကြီးကိုတို့ကလုံးချုံပြည်လားရဟ္ဟကိုအာရကပြုဟဲ့လားဗျာရဟ္ဟကိုအာရကအဲအာရကတာအဖွင့်နဲ့မြန်အတိုင်းဖြစ်ရတာနော်အရိနေဟတတ္တအရိနဟတ္တတော့ခိုင်းမိလို့ရှင်အရိဟတဟုလို့လည်းရဲလို့ဒီလိုဖြစ်ရတာဗျာအဲအာရကတာအပူကြီးထဲတာလေ အမရိနံအရာနိသဒ္ဒတ္တာဒါလေးတယ်ရိနံအရာနိသဒ္ဒတ္တာဟူသည်ဒီရိနံအရာနိသဒ္ဒတ္တာဟူသည်ဒီဤပြေယျုံ၌ရိနံဟူသောဤသည်ရိနံအရက္ခတာဟူ၍လကောက်နဲ့ အရိဏအရကတဟူ၍လကောအရကတဟူ၍လကောအရိဏအရကတဟူ၍လကောအရကတဟူ၍လကောအရိဏဟတတဟူ၍လကောဟတတဟူ၍လကောသူပြောတဲ့ပုံစံကြီးကသူပြောတဲ့ပုံစံကြီးကတကယ်မွေးရင်းပုံနဲ့အတိပ္ပယ်ချောနေတယ်ဗျ။မွေးရင်းပုံမှာအဲ့လိုမဟုတ်ဘူး။အရဟံကိုအရကပြုတာအတပိုက်တက်။မြင်လား။အရိဏဟတတလို့ อรหัตตะหนูตบไห่อยู่มาตบไห่ตัตตะอรหัตตะต๋าหลูตบไห่อยู่มาตบไห่ตัตตะဒီยี้เรปึกกว่าบะหลูอยู่ตรงซื่อโลไอ้อริหนังอารักขัตตะเนเลต้วยราโฮล้วละบะยะอารักขัตตะเนเลต้วยรานอกต่ะอริหนังหัตตะตตะเนเลตั้วยต้วยราอะเจ้ามู่ตู่กากกอโลกนะนี้บะซู่ตู่ยี้ดาเป๋มวนบ่มมาไอ้ดิบิไม่ชี้อูชอบหลุดราบอเป๋จ้านซี้วันซี้อัตตะต๋าต่ะหาต้วยซู่หลักกะน အဲ့တော့ तू อ่ะအပါဒဏ်နှိကံတဲ့မုံအာရက္ခတာမှာအဲ့သူရဲ့ကိရတိသိဟိလို့တီးချထက်ရတာဗျဟိုအရိနံသွားပြီးတော့အပါဒဏ်သွားလုပ်လို့မရဘူးတီးချထက်ရတယ်အဲ့ तू तू ရေးတဲ့အတိုင်းဆိုရင်တော့ तू ကတော့အရိနံဟုရှိအာရက္ခတာဆိုဟိတ်ပုံးနဲ့လဲတွဲတယ်နောက်ကဟတတ္တာဟိတ်ပုံးနဲ့လဲတွဲတယ်အဲ့ဒါကြောင့်မလို့အရိနံက ကာဂောလောကနာနီသူစလိုရလားဗျာအဲဒါပြောတယ်အတိုင်းမထဘို့သံမွေးမှာသူလိုဒီတိုင်းလာလို့တော့မှန်းမဟုတ်ဘူးအရိနာဟတ္တတာဟူ၍၎င်းအရိနာတ္တတာဟူ၍၎င်းအနည်းနှပါးကိုငဲ့သောကြောင့်ကာဂောလောကနာနီမီဤအရိနာဟူသောနီသည်ပဂတိယံသူတ္တိဟူသော ပုံနိုင်သင်တော်အဖျင်းတိတိသာရန်သူတိဟုတော်အိနိုင်ခေါ်အသောကျော်ဘုံလီနီးမီဤအဲ့ဒါဥစဉ်တို့အဲ့ဒီသရီသူပစာပုတ်တွေကိုသရီသူပစာပုတ်တွေကိုနိုင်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 ပေါ့တကယ်ဥစဉ်တို့ခွန်ပါဆိုလို့ရှိရင်လည်းတကယ်နာပြီပေါ့တကယ်ပုံတော့တကယ်ပုံတော့ဆိုတာရှိရနေပကတိပကတိတို့ထဲရည်တဲ့အချက်တွေမှတ်ထားနော် အရရိုကနာနာပြောတယ်နိုင်လို့ရှင်ไอ้ปกติปุ้งกูไอ้เสี่ยปกติโดอเเมนแท่เลยเว้ยยีตาณีบ่ส่องมวยจะโดอ่หล่มะยีโลแมะไม่เอาနိုင်นาจะโดกฤษิตาญาณหนัวปกติญาณดูปกติญาณดูอุดงตเกยญาณดูပြောတယ်ตเกยลูกดิ๊ติได้ญาณดูပြောတယ်อะอรีนาน2นี้เต็นนาจะอรีนานบ่เนาตุกยีดาบ่ตณีกาหลูยีดาบ่ตณีกามะยีดาบ่เว้ยตณีเผียดา တဏိကာတဏိကာအရိနာဟုသောနိတိပဂတိယံသူတိဟုသောထုံ၌သင်သောအဖြင့်ကတိတာယံသူတိဟုသောအိ၌ခေါ်သောကြောင့်ရုံလီနည်းမည်အဲ့လိုနိဥပစာလေးပြောလို့ချင်းဦးတို့တို့တတိထားမှာတော့တဲ့ဘုတ်ထက်ထက်မှာနိဥပစာတင်လို့ရတယ်ဟုတ်လားဗျာဒီမှာဆိုလို့ချင်း나ပြီပုံတောင်းပေါ့တော့တဲ့ဘုတ်ထက်မယ် ဝိဇ no really no ္ဇ so, ာက so, ိုောက်ထဲရတော့မဟုတ်တော့အဲဒါမှတားရပါတယ်နာဗိကိုဘာနဲ့နိုင်သားတော့ဝိဇ္ဇာနဲ့အဲ့လားဗျာအဲ့တော့နောက်တစ်ဘုတ်ကိုဆက်ရေးတတ်ရတာဗျာဟိုမှလဲအရိယျံသူတကယ်ဥဆုံးလို့လူတွေသိတဲ့ဉာဏ်သူရဲ့အချိန်မှာအမြဲတမ်းပကတိလိုထဲပကတိဉာဏ်သူအဲ့ဟိုမှနောက်တစ်ဘုတ်ထဲမယ်တကယ်မျက်စုံဗျာအဲ့ဉာဏ်သူကိုတတ်တာမို့ဘူးအဲ့ဉာဏ်သူတိုင်းဖခင်ဗာနာတိပဒကန်ထိုက်နေမှာမဟုတ်လားဗျာအဲ့ဉာဏ်သူတွေတော့မတတ်ဘူးတူကဒီစနစ်ကောင်းနေဗျာ อันนี้สนุกกันเลยสรว่าอะตู้ทุช้าได้ปัญญาบ่อุซนโนโหลอเปญโหลงวะไสอาวบ่กัดผู้ตัวอะหลอမျိုးโหบาโลบาโลสรเวลาจ้ะรออเปญยันตัวโลกหลู่ละตัดจิอุซนโนไสทําเตยล้อได้แทนน่ะเบยอ่ะก็คงเปลี่ยนวันซ้าพี่แล้วยันจุเผยพี่เปลี่ยนละตัดธรรมถูกละเบยอ่ะอ๋อโหอะไม่ตื่นลูกบ่หมอล่ะเบยอ่ะเตยลูกเฉยอุซนโนตะกองโลกหลู่ไม่สิรออุโซໃສเนี่ยเนี่ยมาลิก็หมองอะอะยันจุเผยพี่ တန့်တကပြန်လာတတ်တာအတူတန့်ကိုဒာကိုဒတ်တူတတ်အဲ့လိုမျိုးလေသူတန့်ကိုဒာအတတ်အတတ်ဆိုတဲ့ဇက်တိမျိုးကမဆုံးအဆုံးမတတ်ဘူးတဲ့အားကြောင့်သူအဲ့လိုမတတ်တာသူများအောင်အများကြီးပေါ့မတတ်တဲ့အကြောင်းนี่ပြောမှဆိုရင်သူတို့အဲဖျားရိယာတွေရဲ့အကြောင်းပြချက်ကတော့အဲ့လိုအလုံးတော်ဘဝနဲ့မတူဘူးတကယ်တည်းဖြစ်သွားရင်အဲ့အလုံးတော်ဘဝအကြောင်းပြတာမတူဘူးဆိုတာအလုံးတော်ဘဝအကြောင်းပြတာတွေကလူ့စဉ်ဘဝအကြောင်းပြခဲ့တာဆိုတော့အခုတော့လူတွေကကြိုက်တယ်သူတို့ကြိုက်တဲ့မျိုးပေါ့ เดี๋ยวนี้อะอยู่เดี๋ยวบาโลตูไม่ตัดด่านดูไม่สิโลเลยล้วเลยนะครับนะပြီးပြီးဒါပဲတူပ <c oughs> ါ။အဲ့တော့နံပါတ်ဟိုကကြည့်ပေါ့ဗျာ။တော့ဘာလို့စီကဲတော့ဆိုတော့ဘာလို့စီကဲနခက်တူပြုတ်လွယ်မဟုတ်ဝဲတွေ့ရဲမြေကြတာပါ။နံပါတ်9တဲ့ ဤသို့ແລະ၄ပါးကုန်သောအပေါင်းတို့ရှိသော၄ပါးကုန်သောအပေါင်းတို့ရှိသော၃ပါးကုန်သောကာလတို့ရှိသော၂၀တော့အချင်းအရာတို့ရှိသောပရိသတ်သမုတ်ဘက်လည်းပြောနေ၃ပါးကုန်သောအသတုရှိသောပရိသတ်သမုတ်ဘက်ကိုအလုံးစုံသောအချင်းအရာအားဖြင့်မြတ်စွာဘုရားသည်တည်တော်မူ၏မြင်တော်မူ၏တဲ့အာဒီတို့မြန်မာဗျာနဲ့ပုံပေါ်ရရဟိုဟာတွေဖြစ် สนิทเจ้ามาเปลี่ยนได้บ mm? ่เ hmm? พิ <wh> ่นออมจิแต่ว่าสามเณร306มาอีโตและนักศาสบริยาทิเด้บะกวะล่ะเหมยอ่ะဟုတ်ครับ4บากုံတော်อပေါင်းတို့ရှိတော့เด้ออมจิอပေါင်းတို့ရှိတော့ဆိုပြော4บากုံတော်ဆိုပြောสัตตาโรบาญญาะอึดุไม่เลาะออกเนาะครับเยอะแต่ปู่กว่าออมจิบากုံတော်อပေါင်းတို့ရှိတော့ဆိုแล้วบากုံတော်เนี่ยนอกจากอะนี่เนี่ยตัดเยอะได้เผีย တမတ်ပုတ်ကိုဘာသာပြန်တယ်ဆိုတော့တမတ်ဆိုဆက်ပြီးလို့ရရတာပေါ့အခုကတမတ်မှုဒိဘာသာပြန်တယ်နတ်မှုဒိဘာသာပြန်တယ်ကြားနေပြန်ပြီမြန်မာမြန်တော့မှမရတဲ့အဖြစ်နေတယ်။အခုဘုန်းကြီးကတော့ပြောခါမြန်မာစာရည်လို့ရှိရင်ဘုန်းကြီးမြန်မာစာမတတ်ဘူးဆိုတဲ့စကားလုံးကတော့အားကြီးကြီးကြဲတာဗျာပါဠိဒါတတ်နေမြန်မာစာမတတ်ဘူးတဲ့အလိုအဲ့လိုမဟုတ်ဘူးတမတ်ပုတ်ကိုရတဲ့အခါဆက်ပြီးရတာဒီဘာကုံတော်ဆိုနောက်ဂျားထဲမှာစပလုံထတော့မချောက်ဘူးဟုတ်လားဗျာအညတော်ဆာရန္တဘာပြုံးတော့ဥစဉ်တပုတ်ထင်တက်တပာဠိတွေစီရောဥစဉ်သူစီစနေပဲကြည့်နေလေဒီလိုကြီးကြီးနေတယ် တ يره ရေ <Es> ာဒီကတ်ကြီးပြရတယ်ဗျာရိုက်တဲ့ပုံကပြောင်းရွံ့တော့အဲမပြောတတ်ဘူးပေါ့တပြိတော့အဲ့လိုမဟုတ်ဘူးတမတ်ဖို့ဆိုလို့ရှင်ဂျာဒီရဘလောက်ဝိပတ်တန်ပါပါနောက်တစ်ဘုတ်တတ်တတ်ကြီးမှာဆိုးလို့ကတ်ကြီးပြတယ်အဲ့လိုတမတ်ဆိုဆက်ကြီးရတာပေါ့အဲ့လိုမလေးဘကုန်တော့ဒပိုက်တို့တို့ကြီးရတယ်အပေါင်းတို့ရှိတော့တတ်တတ်ကြီးရတယ်အဲ့လိုမကြီးလို့မရတာပေါ့အားကြောင့်လို့မေးလဲမေးကျင်တယ်လို့ကိုယ်မေးတယ်မေးကုံကငါစီလေရောလားငါတကယ်တတ်လားဆိုတော့လဲမသိဘူးလို့ ဘာပါဠိတွေမှာပါတယ်ပါဠိတွေမြန်မာပြန်တာလေဆိုလို့ချင်းလေအဲ့ဒါတသေးကွနဲ့ရေးပြရတယ်ဗျဒါဒီမြန်မာပြန်ဟိုက်ပါဠိတွေမပါဘူးမင်းတို့စီစရာမလိုဘူးလို့ပြောလို့ဆိုလိုတာအားတိုင်းလည်းမဟုတ်ဘူးဒါလည်းဒီတိုင်းကြီးနေပဲရေးတာပဲနောက်ထဲရေးတဲ့အခါကျတော့ဟာဟိုစတဲ့ပုံကောဒါတွေကမပါပါဘူးအပိုတွေလို့ဖြစ်လာမြအောင်တစ်ခါအဲ့လိုမျိုးတွေပြအတကူလို့ရှိတာပေါ့ဥဆုံးတော့အထကရာရေးနည်းတွေမှာကိုကဘလုံးနားလဲရမလို့ဆိုတော့ထကရာရေးနည်းဟာအဓိကရာနည်းနဲ့ရေးတယ် ရှိမှ is ာပါတဲ universe, ့ကရိယာတော့ကတော့နောက်ကိုလိုက်ရတော့မှဆိုနောက်ဝကြိမှာမကြီးတော့ွက်လာမရအဲ့လိုတဲ့သဘောပေါ့တယ်ဒါအထကရာတီကာတွေဇက်တီလိုကြီးတတ်ခြင်းပြောတာအဲ့လိုကြီးရမြတ်စွာဘုရားအမြင်ပြောရင်တော့လူရင်းကြီးนี่မင်းတို့အဲ့လိုပြင်းတာအကြီးမကြီးဘူးပါလေအထိတ်ဘုရားပြန်မကြည့်တဲ့ပုံကတော့ဒီဟင်ဒီဝကြိအထိတ်ဘေဘလို့သူတို့ဆက်ဆက်อยู่မှာတော့အဲ့မြတ်စွာဘုရားဆိုအဲ့လိုဘယ်တော့မှမကြီးဘူးပြေပြောရင်အပြည့်ပဲပြောတာတော့ကအဲကြောင့်အကိလာသူတို့အဟေအဟေတော့ုံးစောက်ပြင်းကြီးတွေကအထကရာတီကာတွေရောဥစုံအီအီတာနေရောအင်းဒီပြင်းကြီးလိုအရင်အီတူဒီဆိုတဲ့ပုံကိုယ်လေးကို ဣတုတိသာပြောဟိုနောက်ကတိရစ္ဆာန်ကမလौတတ်ဘူးပြည်လည်းလားပြည်။ပါ။ပါဇတ်တော်ပြောတာနောက်ကကမလौတတ်ဘူး။အဲ့တော့ဖခင်ကြီးပါလားကုတလာဓမ္မအကုတလာဓမ္မ။နောက်ကရှေ့မှာဓမ္မပါပြီးသားပဲကွာဣတုတိလည်းမလောက်ပါဘူးပြည်။အကုန်ဖြစ်ဖြစ်တာတာ။ကျတဲ့လူတော့ပြင်းပြီးတော့မရွှေ့ချင်လို့ပဲ။သူကတော့မပြင်းဘူး။အဲ့ဒီလိုတော့ဖခင်ဟုံးကြီးပဲကြိုက်တယ်ပြည်။ဖခင်ဟုံးကြီးကြိုက်တော့ဘာလဲဘယ်နာဖြက်ဖြက်ပက်။ဟိုနားနားလေလွယ်တယ်။ ဝိညာဖြစ်ဖက်ပါတော့အပြည့်ဆုံးပါဘာကြအပြည့်ဆုံးပါတာဟုတ်တန်းတော့ဥစားတွေလည်းအဲ့လိုမဟုတ်ဘူးရဟန်းနိုင်တော့ပြောခိုင်းတာဗျာလူဆုံပြင်းကြီးတာအရင်မကြည့်ဘူးလေငရဲကြီးငရဲကြကုန်လို့ဟိုမှာလေအာဒလောက်ကြည့်နေတာထုထက်နေတာပြောလို့လည်းရမှာမဟုတ်ပါဘူးမြင်ဟောပြီးလာတယ်အဲ့လိုတော့မဟောကြည့်ရသေးဘူးခလုံးမင်းစစ်မြောက်ခွင့်များကုန်နေတော့လှုပ်ကြည့်ပါအောင်လားရဟန်းနိုင်ငေါက်ခိုင်းတဲ့တရားတွေတာမန်လူကတော့ပြောမနေနဲ့ခင်ဗျာရဟန်းတော်တို့တော့မပြင်းတယ်လူစကားပြောခိုင်းတာမန်ပုပ်ကူတွေလည်းတော့စဉ်กระလုံးကြိုက်ပြီးတော့လုံနေတယ်ပဲခင်ဗျာဒီကောင်လူပြင်းနေပဲ อุซนัวก็ลงใจอยู่อะเตยตองชานี่ยาดาชวยตล่งๆเนี่ยเนี่ยหลุบีนนี่ไม่ติดซี้อดิเดียวตีปู่อยู่โหลนะวุรียะโหลนๆไม่สิบูเวะอ๋อดาမျိုးတွေပြည့်อ่ะအဲဦးဇနောတော့ဝุรียะတွေထင်တာဗော။ဒီမြတ်စွာဘုရားမြင်ဝุรียะမရှိဘူး။တနည်းအပြည့်ပြောလို့ရရှင်နေတော့กรุณาเน่เด้။ရញ្ញာဘာလို့ဖြစ်တာတော့กรุณาเน่လို့แหละငါလည်းလို့ပြည့်อ่ะ။ဟောกัวตุแท่นเนี่ยตุกันกัว။ဟောတဏှာစီလည်းမရှိတော့ကာติญစီလည်းမရှိတော့ကိုယ့်ကုလိုလ်สงฆ์ငါသွားကိုယ့်ตมปတ်ဝင်ซ้าย ကောင်ငရေကြတယ်တော်တမမပွင့်စားဘုရားကောင်ငရေကြတယ်တော့တမမမွင့်စားဘူးဗျာအဲငရေဘလို့ကလို့မလို့လာလာလာပါလရက်နဲ့လာကြပါလရက်နဲ့အဲ့လိုအကဲမခံရင်တော့အဲ့ဒါမြင့်တဲ့နေမင်းကန်အဲ့ဒါလာမကဲမှုတော့ကြည့်ရတယ်ရတဲ့ကျတော့အဲ့လိုမဟုတ်ဘူးဗျာဟိုကြောက်တာပဲလူတွေကဒီတန်ရတအား तै မွေတို့ကတအားကြမ်းတမ်းဘလို့မှမထိုက်တန်ဘူးအဲ့လိုပေါ့အဲ့လိုမျိုးလေးဗျာအဲ့တော့ဒီစာရေးနေတဲ့အိုက်တိုင်းလေးလို့ အဲ့တော့မှအပြောခံရတယ်ဆိုမှတော့ဂျန်တဲ့ပုံကိုယ်တော့သားလည်းထက်ဦးပြောမလို့တော့နေပြန်။အမှလည်းမြန်မာမြန်နေဖက်ကြည့်တယ်။အဲမျိုးရေးတတ်ဘူးဆိုတော့တိတာတယ်ဗျာလို့။တမတ်ပုတ်မမ်းမသိ။နမ်ပုတ်တပုတ်ချင်းရေးတယ်မှမသိရလို့လေ။ဒါပါစတုသင်္ခေပံ။အဲ့တော့မူရင်းပါဠိတွေအခုစုံဖက်တဲ့အခါမှာတမတ်ပုတ်တွေသတိထားခဲ့ပါ။တမတ်ပုတ်တွေကိုသတိထားခဲ့ပါဆိုတာတပုတ်ချင်းသွွားကြည့်လို့မရဘူးဟုတ်လားဗျာ။အဲ့လိုပြောတာ။ဒါပါစတုသင်္ခေပံ။အဲ့တော့သတ္တရောဆိုပြောကုံသောစုံကဝိဘတူရေးမယ်ကွာမရဘူးသူက။အမှတော့တခြားဖက်ကြည့်လို့အပြာမယ်ကြီး။ လေးပါကုံသောအပေါင်းတို့ရှိတော်တယ်တွေ့လားခင်ဗျာ။ဟာ။ညီရ uh, ှည်ကြီးလေးပါကုံသောဆိုလို့ရှိရင်နောက်ကနောက်ကပုံကလည်းဖတ်ကြည့်တော့အပေါင်းတို့ရှိတော်။ရှေ့ကကုံသောဆိုရင်နောက်ကဘိုးဖေးရမှလည်းခင်ဗျာ။ဟာ။ဒါပေမဲ့နောက်ကဘိုးမရှိဘူးရှင်ရှိတော်တယ်အေကုတ်ဖြစ်နေတွေ့လား။ဟာ။အတော့တူချေရထားလဲပဲကိုငါးလိုက်ရမှာရှေ့ကဘိုးကြီးဖြစ်ပြီးနောက်ကအေကုတ်ဖြစ်နေတမတ်ဘိုးကြီးတွေ့လားခင်ဗျာ။ဟာ။တကယ်လို့တပုတ်ချင်းသာဆိုလို့ရှိရင်လေးပါကုံသောဆိုရင်ကအပေါင်းတို့နောက်ကရှိ ရှိကုံတော့ဟိုတောင်မျိုးလေးလာမှာဟဲ့လားဗျာအဲ့လိုမျိုးလေးတွေပေါ့ရှိတော့အမေကောအမေစတုဝဘူဝမလို့ကုံတော်လို့ပါသာပြန်လားအဲ့ဒါဘူဝိတ္တမကြီးဆိုတော့ခါကြတော့နောက်ကဘက်ကအေကုံပဲဖြစ်တာလေးပါကုံတော်အပေါင်းတို့ရှိတော့တိရတံဝိတ္တတာကရံအမေရှိရရှိရပုတ်တွေကိုကုံတော်ကုံတော်နော်ပြန်လာတာတိတန်တိ၃ပါကုံတော်အစတုရှိတော့ပဲလာမှာပဲဟုတ်လားဗျာနာတိတန်တေ ဘိရိသသမုဘာဝဘိရိသသမုပါဒန်လုံးဆုံးသောအခြင်းအရာအဖြစ်သဗ္ဗကာရတော်တည်တော်မူဤသာနာတိမြင့်တော်မူဤပတ္တတိဟုတ်လားဗျာအဲဘာသာပြန်တဲ့အထဲမှာတော့ဘဂဝါဟိုတို့ကဟိုးနောက်ဆုံးနားမှာသွားထည့်ထားတယ်အဲမြူရင်းပါဠိတည်းမှာဘဂဝါရှင်းားလေးရဲ့ဤသို့မြတ်စွာဘုရားသည်လို့ပြန်လဲရတာပဲဗျာဘလို့ဘယောတုကလျှောက်ပြန်နိုင်မှာမလို့ဒီဟိုမှသူက အဲလုံလုံအချင်းအပြင်းမြတ်စွာဘုရားဒီတိတော့မှုမြေတော်မူအဲ့လိုပြန်ထားတာနော်ဘုကဝါရှေ့မှာသူကမူရင်းအရှိမမတောင်းတကယ်ကြီးနော်ဒါတော့မခက်ဘူးအဲတမတ်ဘာသာပြန်နာနဲ့နမုဘာသာပြန်နာအဲ့လိုဒီတစ်ခုတော့တူထားဖို့ပြပဋ္ဌတ်္ထံနဲ့ဒါမျိုးကြတော့ကျွန်တော်အမှတ်အချုံရမှာအဝိစာမူလက္ကတမူလက္ကတအရာ တရားကိုယူရဩရုံချောရုံရှဗရဒ္ဓနာဟာရနိတိနီထုတ်ပြပါလေ။ဟောဗရဒ္ဓနာဟာရတွေကအောက်တ္တပရဒ္ဓံမိလားဗျ။အောက်တ္တပရဒ္ဓံဆိုတော့နောက်ကျောင်းတွေသိကြတယ်ဟောဘာကျောင်းလုံးဘာကျောင်းလုံးဦးဇင်းတို့ပဲမေးနေကြတာပဲလေ။ဒီလိုလည်းပဲနောက်ကျောင်းတွေသိကြတာပဲခင်ဗျ။ငကောကပါ။ဘိုးတော်မသိကြပါဘူး။ဘိုးတော်ကုကျောင်းမသိကြဘူး။အဲနောက်ကျောင်းတွေကလည်းလူကြတာသိကြတယ်မလို့ဩရုံချောရုံရှကိုပြန်မေးတာများတယ်အကြောင်းနဲ့ပတ်သက်လာတယ်။အဲမှာအာရုံရှာရုံရှောက်ဆိုတာအထက်တက်ဗရဒ္ဓံဟုတ်လားဗျ။ ນະກູລຽດຕົວຂ້ວມມິເອອະວິສັມມຸລະກະຕາອະຍາເມົາວ່າກົກຖາດາຈີບໍປະທັດທະນັນວິສາຣິດິວິສາຣິດິອິເດນາດິວິສາຣິດິປະທັດທະໂນປະທັດທະໂນສາ သောဟာရောသာတိမရထဏဟ ారో ပူသောဝစနထဏိအညီသုံးလိုက်လာတော်တရားတို့ဤပဋ္ဌံကိုအောက်သေးဩရုံရှားဩရုံရှားအဖြင့်စစ်စစ်ကြုံဖြစ်သောဟာစစ်စစ်ကြုံဖြစ်သောဟာရတိအဲ့နမှာလွဲနေကြလားဗျဗရထဏဝိစာရီဒီဤဒီနစစ်စစ်ကြုံလုပ်ပြရတယ်ဗျဒါမူရင်းနေဒီကိုပြန်ပြောတာလား ကျွမ်းမမူမသိတော့ဘူးနော်ရရတော့မျိုးစံရအောင်ရွှောင်းကြီးပြန်ပြီးငွင်းကြလားမကြလားလည်းမကြည့်တော့ဘူးဒီလိုပြောတဲ့စကားလုံးတွေကဘာဓူမညင်းကုန်လို့မရဘူးစစ်စစ်ကြောင်းလို့ရေလို့အမချောက်လို့မရဘူးခင်ဗျာမူရင်းပုဂ္ဂိုလ်ကဝိသ္စာရီတိအေးဒီနာမတော်လားဟုတ်လားခင်ဗျာစစ်စစ်ကြောင်းဖြစ်သောဟာရသည်အလှူလေးရတယ်ခင်ဗျာစစ်စစ်ကြောင်းဖြစ်သောဟာရသည်ပဋ္ဌာဌာနဟာ ဩရုံသောရုံစာဗဒ္ဓထာနဟာရနိတိနီမိဤမာရစာရုံစာဗဒ္ဓထာနဟာရနိတိနီအဘေသူစစ်စစ်တည်းဟူမူကားအဘေသူစစ်စစ်တည်းဟူမူကားဘောကလိုင်းသာစစ်စစ်လူရေးဗျာအဘေသူစစ်စစ်တည်းဟူမူကားအဘေသူစစ်စစ်တည်းဟူမူကားအဝိဇ္ဇာမူလကတ္တာဘုရားအာအဝိဇ္ဇာဟူသောဗဒ္ဓနာအကြောင်းတရားယ ाह ီမူလနဲ့ဗဒ္ဓနာနဲ့တူတူပဲအဲ့လိုပြောတာနော် ပြောင်းရရတာပဲဟောဘာဒနာကာရဏံလို့ပြောင်းဖွင့်လို့အဲ့လိုရေးတာအမှန်တော့သူတန်းရတော့အဝိဇ္ဇာယဤဝိဇ္ဇာတော့အကြောင်းတရားယဤအဲ့လိုပဲအဝိဇ္ဇာဟူသောဘာဒနာအကြောင်းတရားယဤသို့ဤပရဋ္ဌံကာဘာဒနာအာတဝတရားဤသို့ဤပရဋ္ဌံကာဆရာမရဏမု္ဆာဤ အဟွာလေးပဲကဒီတော့ခဏနာပြောတယ်ပြိဿသမုတ်ဘက်မှာဘာဖြစ်လို့အဲ့လိုဂါရတာတွေကသွားမိလာတော့ဆိုတော့ပြိဿသမုတ်ဘက်မှာအဝိဇ္ဇာမှာဆုံးသွားတယ်ဟုတ်လားဗျာအဲဒါဆိုအဝိဇ္ဇာရောအစာမရှိတော့ဘူးလားဆိုပြီးမေးခွန်းနေတယ်ဒါလေးလေးဗျာဒီလိုလဲအဲ့လိုမေးနေပို့ခွတယ်မှာဒီလိုလဲပါတာဟုတ်ဟာအဝိဇ္ဇာမှာဆုံးသွားတော့အဝိဇ္ဇာရဲ့အစာရောမရှိတော့ဘူးလားပေါ့ရှိတယ်တဲ့အာတော်ဝတွေ့လားဗျာမလို့အောင်ကာမတော်ဝတွေကဟိုကရဖို့ဒီရဖို့ပဲဒလိုပဲကြံစည်နေကြရင်နဲ့ဒီမှပြင်ရအောင်မစားတော့ဘူးတဲ့ဒီကနေ့မရနေ့ပြင်အဲ့ဒါဖြစ်ကုန်တာလေးဗျာ တော်တော်များများလို့ရှိရင်စာလုံးကောင်နေပြေဆောင်တာနဲ့ထိတတ်နေကုန်တော့မှာဘဘုမမဆာတော့ဘူးပြဉ္ညာဟုတ်အဲကြောင့်ပြဉ္ညာတွေမတက်ကြတော့ဘူးလို့လေညာတော်မှာပြဉ္ညာမတက်ဘူးလို့ဘုသူတက္ကရမှာဘုသူတက်တော့မှာလို့မရပြဉ္ညာမဆာတော့တဲ့အကြောင်းပြောတာအာတဝကာမတဝတွေဣတိဖြစ်နေတယ်ဟိုကပြေဆောင်မှုဒီကပြေဆောင်မှုဒါပဲပြေဆောင်ခြင်းလို့ပြေဆောင်တာမဟုတ်ခင်းတယ်ကိုယ်ရေကုသိုလ်ရှိလို့မအောင်အဲပြေဆောင်ခြင်းလို့ရှိရင်အဲစန္ဒာကြီးမွေးမယ့်အစားအကုသိုလ်တော်ဖြစ်နေတယ်ကုသိုလ်ရဲ့အကြောင်းတွေကလုံးလိုက်တာတော်သေးတယ်ဗျာအဲဒီလောကလူပြေဆောင်ခြင်းပြောတာ အုံးအသိပညာပြေဆုံးရင်တော့တရားချာဒါပဲရှိတယ်လို့ဗျတရားချာဆိုရင်နားလည်အောင်ပြောတာတကယ်အရုံမဟုတ်ဆရာချာရတယ်သူဤပဋ္ဌာန်ကအာတဝတ္တရားအတိတဲ့အာတဝနာတမုပ္ပါဒအဝိစာစဘိုးတတိအဲ့ဒါပြောတာနော်အဲ့အပိုက်လေးရေးရှေ့မှာဘာဘာလုံးဆိုတော့ဇရမရဏမု္ဆာယပိလိဒါနမဘိန္နသောတဲ့ညွှန်လားဗျာအဲ့ဒါလို့ပြန်ပြေးတာဇရမရဏမု္ဆာယပိလိဒါနမဘိန္နသောဇရမရဏဇရမရဏ ဇရမရဏမု Mus a, Mus a, di, ္ဆာမု္ဆာဒီမပြတ်နှိမ့်ဆက်မပြတ်နှိမ့်ဆက်အတောကြောင့်ဟုတ်လားဗျာအ हां ပိလိတနာလို့သူတို့မေးထားအောင်ဇရမရဏမု္ဆာလည်းေးထားတယ်ဇရမရဏမု္ဆာပိလိတမု္ဆာပိလိတနှိမ့်ဆက်ခံရလို့ဇရမရဏမု္ဆာတေယောပဲရှိသေးတာဗျာပိလိတဇရမရဏမု္ဆာပိလိတဒီ အဲ့တော့ဇာရမရဏမှု့စာပရိဒိတာရီလို့ဆိုတော့မှဟိုမှာတော့အမှအဆုံးသတ်သွားရတယ်။အဲ့ကျတော့ပြန်စားဖို့အဲ့ဇာရမရဏကိုဘယ်လာရအောင်ဆိုတော့ခါကျမှဇာတိပေါ့တွေ့လားမင်း။အဲ့တော့နောက်ပြန်လာရတယ်။ဦးသနုဂါရထဲမှာဇာရမရဏမှု့စာမအဆုံးသတ်သွားရတယ်။ဒါဆိုဇာရဏဇာရမရဏအစအပါတော့ဇာတိပြန်လာတယ်တွေ့လားမင်း။ဟုတ်ပါဘူး။ထိုဤပရဋ္ဌံကဇာတိတည်း။ထိုဤပရဋ္ဌံကဇာတိတည်း။ထိုဤပရဋ္ဌံကကာမဘဝတည်း။ထိုဤပရဋ္ဌံကဟာဘဝကာမဘဝတည်း။ထိုဤပရဋ္ဌံကဥပါဒံတည်း။ ထိုဤပရဌင်္ဂဒနာတိမာရဒာအကုံအကုံဆက်ပြလိုပါညီမဇာမရဏမှာပဲပြန်ဆုံးပါတာထိုဤပရဌင်္ဂဝေရဏာတိထိုဤပရဌင်္ဂဖတတိထိုဤပရဌင်္ဂတဠယရဏာတိဆရာတည်းညီပြရတော့ထိုဤကိုရှင်းလို့ရတယ်ထိုဤဆိုတာရှင်းရထိုဤထိုဖတဤလို့မကြီးကျင်လို့ပေါ့အကြတော့သူ့ရှင်းလို့ရတယ် ปรทังกาโซอาโลโดนမချုံးအောင်ထည့်ရရတယ်ตละยรณดิตละยรณดิโทอิปรทังกานยุทธิตละยรณกาณยุทธิโทอิปรทังกาဝิญญินดิตละยรณกาဝิญญินดิโทอิปรทังกาตังหารดิตละยรณกาตังหารดิตังหารดิမဘလို့ရထားတော့သူကောက်ထားတာအဝိဇ္ဇာမကောက်ထားတာမလို့ဟုတ်လားဗျာตังหารမပြန်အဆုံးသတ်ပေးလိုက်ကြโทอิปรทังกาตังหารดิตละยรณกาตังหารดิဤသောอุทธะอรุณชอรุณชอรุณชออภิญ ပဋ္ဒဌာန်ကိုစစ်စစ်ကြောင်းဖြစ်တော်ကြောဩရုံသောရုံရှားပဋ္ဒဌာနဟာရနိတိမိအီဟုလိုတော်ဧရဟံမနိတိနိမိအီရဲ့နောက်မှာဏိဒံဟဟုတ်ဗျစနိုးကြရပြီဖြစ်ကြလို့ချင်းဆိုပြီးဗရဒ္ဓသင်္ကာရာတီအဲ့ဒီနောက်ကကြစာကိုပဋ္ဒဌာနဩရုံသောရုံရှား ပရဋ္ဌနာဟာရနိတိနီမီဤဟူလိုသောအဲ့ဒါနိကုံအာနိလန်နိကုံလေးလေးအချောင်းမှရတာပေါ့ငါပြိဿသဘောနဲ့မင်းအခုစလို့ပို့ရမှာလေဗျာအဲ့ကြောင့်ဂါထာလေးပါထည့်ပြရဲဆိုတာလေးကိုမမေ့ရအောင်ဟုတ်လားနော်သူဤပရဋ္ဌန်ကအာတဝါဒီကနေပြောသရမရဏမဟုတ်စာပိလိဒ္ဒတိကိုကွင်းလိုက်ကွင်းလိုက်ပြီးတော့အဲအသိန်းကြောဂါထာလိုအဲ့ဒါအင်ဆန်ဘာလည်းမပေါဘူးဗျာ 我那边，表，咱就干他嘛了？伊啊，俺昨天刚下那边，刘表、张的没的，免了，那边。 ကလေး7ဘင်းရခဲ့တဲ့ဟာကြီးလဲဟဲ့လားနော်7ဘင်းဟာဒီမြေတာအများ Oke အကြော်လို့ဒီအာဘိုလေးနံပါတ်6လေးခြံနံပါတ်6လေးပေါ်နံပါတ်6တော့အာရကတအရိနာဟူသောဘတ်ဖြစ် ဘုဂဝါအရကတံအရိနာလှမ်းလှမ်းတွဲထားတာပြည်တို့ကအရကတအရိနာဟူသောဘတ်ဖြင့်ကိတိသာယန္တုရောမာဝိကောရောဘုသောကျော်ရဟန်းမြီတော်မူသည်အဖြစ်ကိုသိစေပါသည်ဒါအဓိပ္ပာယ်ပဲအဓိပ္ပာယ်လေးပြည်အရကဟူလို့လည်းရယ်အာဟုအရတပြု ကာကိုဟာပြုကာကိုဟာပြုနေခေလာ၍နေခေလာ၍နေခေလာ၍ရဟန်းဟုရုပ်ပြီးသည်ဥဖြစ်ကိုတိစေပါသည်ရဟန်းဟုရုပ်ပြီးသည်ဥဖြစ်ကိုတိစေပါသည်အဲဘောက်ထာချင်းတူတယ်ဆိုလို့ရှင်အဲ့လို2ခါယူရယ်မလို့တော့တော့သုံးကြမတခါလေးယူလိုက်ရတာဟဲ့လားနော်အဲတခါလေးယူလိုက်ပေါ့အဲတနည်းလိုယူတာဗျာဒါက2လုံးချင်းပြူတယ်တနည်း အရကကိုအရဟဗုဒါအများဆုံးပြအရကကိုအရဟဗုဒုနောကသဒေကိုနံတပလုံးပြတခုချင်းပြတော့မဟုတ်နော်တပလုံးပြ အရိနဟတတ္တာဖြင့်အရိနဟတတ္တာဖြင့်အဲအရိနဟတတ္တာနဲ့တခါပြန်တွေ့တာဟုတ်လားဗျာအရိနဟတတ္တာဖြင့်အရိနဟတတ္တာဖြင့်ရဟံဃအရိတ္တုပပဒါအနာတ္တကုိပ္ပစီရဟဟုပြီးတော့တဲ့အခါမှာဟနာတ္တမှာဓာတုံဓာတုံဟာလိမတွေ့ဘူးဒါဆိုဓာတုံလဲကြည်ကုိလဲကြည်ဓာတုံတတ်တတ်လောဘကုိမိပုံ၃၀ရပြောမယ်ဆိုလို့ချင်းဟနာတ္တကုိပ္ပစီ တိဟု디세ပါတိ디세ပါတိအဲ့တော့ဘာရောဘာသာတော်နလားရောကုရိယာဒါရိကာသူရိယမစ္ဆပဒါနနာအဲ့လိုလေးပြဗဓာလေးဟုတ်လားဗျာဓမ္မစိက္ခွင့်ဗဓာပဲစီတယ်ရေလေအရဟံကိုအရဟံကိုအရโยဟဒာအရဟံကိုအနိနာတိအရဟံဟုအနိနာတိအရဟံဟု အာဟုဒကတုတာရနာအာဟုဒကတုတာရနာဝဆန္ဒထာပြုအမြူသီစေပါသည်အာဟုဒကတုတာရနာဆိုရင်ဒီလိုပြောတာဗျာအနေနာကအာဟုဒကတားဟုတ်လားဗျာအဲအာဟုဒကတောအာဟုဒကတုတာရနာလို့အတိုင်းပြောတာအာဟုဒကတုတာရနာဝဆန္ဒထာပြုအမြူသီစေပါသည်အပိဒာနထထသောနနာဣပ္ပစီသည် အာဥဒကတုတာရနာအနနဲ့တတရိဟုတိစေပါတိဒုတိယပစ္စယထသောနနာအရ <c oughs> ိဟနာအရိဟနာကုဟုဆိုလိုလျက်အရိဟနာကုဟုဆိုလိုလျက်အရိဟနာကုဟုဆိုလိုလျက် ဒီနေအီကိုအပြုနာနဲ့ႀကိုချေဒါတော့လည်းကြွရေးကြလိမ့်ဗျာလားဗျာနာနဲ့အီကိုချေနာနဲ့ႀကိုချေအပြည့်ရေးလို့ရလို့ရှိရင်ဒါတော့နာနဲ့ႀပစ္စည်းကိုချေဒါအပြည့်ရှိလားဗျာ အုဒ္ဓနောဇာရေကြောင့်ရှုပ်မစိုးလို့ဟိုအတဏ္ဏံတို့အတူကုန်ရေးပေးတာပေါ့ဟာသနိုင်နေခိတ်လာ၍သာရနေခိတ်လာ၍ရဟန်းဟုရုပ်ပြီးဒီကိုသိစေပါသည်ဘဝဋ္ဌအောင်နနာ อรหันต์สัททัตตะภิญอรหันต์สัททัตตะภิญอรหังกาอรหังกาตุจารอรหตุตัยภွင့် लो ตุจารอรทัตตุบะปะระภะระภะยะล่ะเนาะอรทัตตุบะปะระอนัตตะกุปิสิฏิหุติเสบาติติเสบาติตองนะนะมะเบดุติยาฐาตุปะทาดุติยาปิสเสยะปะระตานวนะอรหังโกนะโมอรหะตา အနေနာတိအနေနာတိရဟန်းဟုအောဒဂတုတာရနာဝသနာထပြုအမြူတိစေပါသည်အောဒဂတုတာရနာဝသနာထပြုအမြူတိစေပါသည်အပိဒာဏထသံဝနနာကွိပ္ပစီတိရေအောဒဂတုတာရနာအနေနဲ့တတရိဟုတိစေပါသည်ဒုတိယပစ္စည်းအပ်ထသံဝနနာရဟန်းဟုဆုလိုလျေနေခိတ်လာ၍ အေးလာယူစုံစလုံးအပြည့်အထည့်ပြင်မယ်ဆိုလို့ရှိရင်အဲဘာရောဝနာကမနေလို့ဒီနေဖြင့်ဟဟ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 ဟ မြအောင်သာပြောသွားတာသူတို့ရလာပြီဆိုပြီးတော့ပြောသွားတာနေလို့ဒီနေပုံသေးထဲရတယ်နေလို့ညီထဲတဲ့အခါမှာရှေ့ရထဲတဲ့နောက်ကထဲတဲ့ရရတယ်တခြားရှေ့ရထဲတယ်ဗျာဝနာကမနေလို့ဒီနေဖြင့်နေကိလာ၍အရာဟုပ်ယုံကြည်သူတည်စေပါသည်တွေ့လားဗျာနေနေကိလာခြင်းတည်ဟူသောဝနာကမနေလို့ဒီဖြင့်အရာဟုပ်ယုံကြည်သူတည်စေပါသည်ဘယ်လိုရေးရောအဲကိုရကြတူလိုရေးပေါ့မှန်လို့လို့တော့ဘဂဝါဖြင့် သောဘဂဝါဖြစ်ဘဂဝါဖ so ြစ်အရဟံအာရဟန်းဘုရားကိုကြောက်ယူအမျိုးသိစေပါသည်လက်ခင်စောခဲ့ပြီတော့ဝါဇနာတိုးတိုးပြင်းပြီတော့ဆိုဒါတွေအပူတွေဆူရိုးလည်းမဟုတ်ဘေးကစောက်ထဲထားတော့စကားများလဲအချင်းဖြစ်နေလားသူနန်းတော့သွားယူကြီးပါလားပောက်ွက်လေးစအကုန်ချက်ပြောတာဟိုငါမထီယူပါဆိုပြီးတော့စကားတွေလည်းတလုံးမပိဋကတ်ထဲလဲပေါွန်ဝင်ဦးတို့ဟိုတန်ဖက်ပလာပွားစာတွေဖြစ်နေမှလည်းမသိဘေးက မာအကြီးပါဆိုပြီးအကွန်ပတ်ပြောရတယ်မပြောတယ်လို့ဘာကွန်ချောက်ရေးလာတယ်လေမယ့်မရောဘူးတို့မျိုးအရဟံဘုရားလို့ဖွင့်ရင်အရဟံရဘုရားမြတ်စွာဘုရားအောက်ပြောမျိုးသိစေပါသည်တွေ့လားခင်ဗျာပြီးပြီခင်ဗျာအဲ့ဒါပဲဘာမှမဟုတ်တာ၄အရဟံအရာအရဟံအရာမဟုတ်ဘူးလေတမ္မတမ္မတို့အရာလေတော့ဘုရားပဲဝိသ္စရဏတမ္မတို့အရာလေတော့ဘုရားပဲသို့လားခင်ဗျာတော့ဘုက္ကအကုန်လုံးဥသိတေရလားခင်ဗျာဦးစင်းတို့ကြားဘူးတဲ့ဂုံတော်6ပါးလုံးဥသိတေရ ဘခုဘက်ကကြာတော့ဂုံတော်10ပါ့တည်းဘောက်လို့ဆိုတော့အနုတတောအနုတတောတောဘဂဝါပုရိသဓမ္မတာတရတိတောဘဂဝါတို့ယူလို့ရလို့တယ်ဟဟ ला ဘုရားတို့ကြာတော့ဂုံတော်10ပါဘခုဘက်ကဂုံတော်10ပါ ਨੇ ပွားရစနုဒီဇာနေပုဂ္ဂိုလ်အနုတတောပုရိသဓမ္မတာတရတိတို့တပိုက်တဲယူပြီးတော့၉ပါး ਨੇ ပွားရတို့တော့ဗေနီးမဲမကြိုက်ဘူးဂုံတော်အနန္တဖြစ်နေမှသိလို့ဘုရားရွေးဝဲတိုင်အပ္ပမနပါလေဆိုအပ္ပမနဘုဒ္ဓအပ္ပမနဓမ္မအပ္ပမနတန်ဘမမနာဝန္ဒနိတတိတဘာနိ nên pamanana de pamanana ma si de puku men ba lu pamanana yi men lou nawn ti la de taridaban ni de kin ni muu do lo twisan say phit ni lo de tui la bia a na ba bia pamanana ma si paw thu ma pamanana yi taw taw byo ni lo ma pamanana ma si da na myu si de bia apaminya de chao ku de ma la a apaminya pauk phyat lai do apamana nya na na ji a tu tu be pamanana ma si de puku na myu si de de yok ka tat taw wa de ba law ji ji ma goun de hla bia ဟောပြရတဲ့သူကဘလောက်ဘလောက်จุတော်ဝင်တော့ပြောတာပြရကြံနေကောင်လည်းကြည်လိုက်တော့အပောင်လိုက်ကြီးပဲပြးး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 း အဲ့တော့အပမာဏမရှိတာအဲတတ္တဝါကိုရည်ရွယ်မယ်ဆိုလို့ပမာဏမရှိဘူးနော်ဘုရားတရားတန်ခါကောင်ပြောမယ်ဆိုလို့ချင်းလေအရေးတွဲ့မရှိဘူးတွေ့လားဘုရားပြောသလောက်ရလို့ပြောသလောက်ရလို့ဂုံနေပြောသလောက်ရလို့အဲဒီလိုတော့အစဉ်လိုလွယ်လွယ်လေးပဲပြောပြရတယ်လေအနန္တမသိကျင်တတ္တဝါတွေမှာကိလေသာတွေကအသင်္ချေအနန္တကိလေသာအသင်္ချေအနန္တရဲ့စန့်ကျင်ဘက်မြတ်စွာဘုရားကောင်တွေကလည်းအသင်္ချေအနန္တလွယ်ကုံလို့ပြောပြတာဟုတ်လားဘုရား တတ္တဝရတွေရအစဉ်ပြုလုပ်ခြင်းဒူးနဲ့နေဘုရားမနှံ့ဘုရားကုံပဲအခုဥစ္စရောဟိုဟိုကားရရင်ကားစီးတယ်ဘုရားမစီးဘူးဒီမှာအိုက်တဲ့ကောင်းတဲ့ဇာရင်စီးစရာရှိတယ်ပေါက်စရာလည်းမလိုဘူးတိုက်စရာလည်းမလိုဘူးညီစရာလည်းမလိုဘူးချောင်းစရာလည်းမလိုဘူးတွေ့လားဘုရားဟောအဲ့တော့လေဘုရားကိုအများကြီးမပြောမစို့ဟုတ်လားဘုရားအများကြီးအများကြီးလို့နေတတ္တဝရတွေကတိုက်ရရင်တိုက်တဲ့နေနေတယ်အစားရရင်အစားနဲ့နေတယ်ဘုရားတိုက်ရရင်တမပတ်နဲ့နေတယ်အစားရရင်တမပတ်နဲ့နေတယ် တော်မပနဲ့နေလေဆိုတော့အဲအစားကိုရှုပြီးတော့ချုပ်ောက်သွားတော့ပြေ so well. food food 네ာတာဟဟလာဘုရားအဲအဲ့ဒါလည်းဘာလို့ဆိုတော့ဘုရားကောင်ဝင်တွေ့လာဘုရားမြောက်ကြီးလေတတော်ရယ်စန့်ကျင်မတိမဆိုမှာတော့အဲဒီတော့တော့အဲ့လိုဟာမျိုးတွေပဲပွားခြင်း ਨੇ ဘုရားဦးဇင်းတို့ပွားတာကနီးပွားခြင်းဘယ်လိုဒါတွေကရေကင်းစောခဲပြီးတော့ဘာညာဆိုလာမဟုတ်ဘူးအဲ့ဒါကြီးသွားကြည့်ပြီးတော့လည်းစိတ်တည်ပြည့်မနေကြနဲ့မဟုတ်ဘူးလို့မရည်တတ်တာဦးဇင်းတို့ကြားဘူးတဲ့အတိုင်းဆိုဂုံတော်5ပါးလုံးရဲ့အရာရောက်သည့်ဘဂဝါတွေ့လာဘုရား တော့ဘယ်ကွာသူမြတ်စွာဘုရားသည်ဝိပဿနာပြေးတယ်ဆိုတဲ့거ကတရက်မှုလို့ဘုရားနားလည်လားဟုတ်ဝိပဿနာကိုပြေးတယ်ဝိပဿယထပြေးတယ်ဆိုတဲ့거ကဝိပဿယထကိုတေကိုဖြင့်အားမဤ၌လို့ကာရကအက ార ကကာရက6ပါအက ార က3ပါဒီလိုမပြေးဘဲနဲ့တော့ကုန်တော့လို့ပြေးပြီဆိုလို့ရှိရင်အဲ့ဒါအကုန်လုံးအဲ့ဒါဥဒိသနာဟုတ်လားဘုရားဟုတ်အရဟံပူဇော်တို့ကိုခံတော်မူထိုက်ထတော့တွေ့လားဘုရားဥဒိသနာနော်ဒါဆိုတော့ဘယ်ကွာသူမြတ်စွာဘုရားသည်တွေ့လားဘုရား အဲဒရတ်အဲ့လိုကာရကအကာရကအနေပင်အဲဒါဒရတ်တွေပြအရာရောက်တွေပြအဲ့လိုလဲဟောပောက်ရနေပြဒီနေရာမှာအရဟံ in ောက်ခန်းတာမဟုတ်ဘုဇ္ဇာသရဏတမန်တော်ောက်ခန်းလက်ဘယ်သူတော့ဆက်ဆိုပါဘုရားဆက်ဆိုပါဘုရားပဲရားဤတွေ့လားဘုရားဒါမှမဟုတ်အဲ့နေရာမှာတစ်ချက်ပြောပြအောင်ဘုဇ္ဇာသရဏတမ္ပန်တော်ဘုဇ္ဇာသုံးပါဘုဇ္ဇာ၈ပါးသရဏ၃၅ပါးတို့နေ့ပြည့်စုံတော်မူသောတောတောဆိုလို့ကျင်ဒရလဘုဒ္ဓသန္တာလား နော်ဘ um ုဒ္ဓဒနာနော်ဆောင်းမွေးမှာကတိကတ္တကသရေဖြေပြတော့မလို့ခင်ဗျာဗောဒဆောအဲ့ဒါအောင်ဆိုနှစ်မှတ်ချော့မိကုံးနည်းမှာအဲ့ဒါပါတယ်ဥမာမြေဟိုဟာပေါ့ပင်စာပင်စာစကုအယပင်စာစကုအယဆိုလို့ရှိရင်တူကဘောဂုတ္တမဖြစ်တဲ့အတွက်အညေဘုတ်သွားကောက်ရဲ့နော်တထာကတော့ကြည်မြတ်စွာဘုရားရမြတ်စွာဘုရားတရရဤသူမဟုတ်ကြဌာနုပစာတို့ပြေမှတ်အံတော်မြတ်စွာဘုရားတရရဤတွေ့လားခင်ဗျာအဲ့လိုကောက်ပြီနော် ไอ้ดิโอเซมัดပြิเรปบกูเลยสิไอ้เดจวนเนปบกูแล้วตสนต้วยเรปบกูวะหาดาอยู่ย่ะตุมี้ดาบพุทธธัมมะกะวิสุทธนาญีเลยกว่ะเรตุกောက်ตราดขึ้นนี่เรตราดขึ้นนอกจากจะโดดดา account ไม่มั่นคงบ่ตุ๊ละเปียะดาแมะเจโบอไอเนกောက်ตราหนอแล้วตสนตัดหลาเรปบกูပြောออกมาอ่าววิสุทธนาญีวะเรเล่นภิจิบาละเรเปสาสะกุสกุ9บาสิတော်หมูตัวไปรู้ย่ะเรตุ๊ละเปียะเลซอเปียะดิโลไปรู้ไม่เอาหน้อมตตรากร้อตั๊ดๆสิเรตุ๊ละเปียะ ကုန်ဖို့ဖြစ်နေသည်အတွေ့တူတော့ပင်ညာညာတော်လေနောက်ဆံတက်လာတွေ့လာပြန်။ဟာ။ညကောက်ပြန်မနော်။ဟာ။ Personage school အရာဆကု9ပါရှိတော်မူသောမြတ်စွာဘုရားတရတ်ရာဤ။ဒါချေဘုံကတဏ္ဍာင်္ဂလုံးဤပါ။အဲ့တဏ္ဍာင်္ဂလုံးတဲရပြတ်ပြီးတော့ဒီဥစ္စာဝိသုဒ္ဓနာပုဂ္ဂိုလ်တိတဲ့ပုဂ္ဂိုလ်လေရှိပြန်တယ်။တော့တရတ်ကောင်းရင်ဒါမဟုတ်ဘူးဝိသုဒ္ဓနာပုဂ္ဂိုလ်လေးရမှာမလို့။တော့ထို့တော့ပင်ညာညာတော်လေ။ထို့တော့ပင်ညာညာတော်လေသူအဲ့လိုဖြစ်တာထို့တော့မြတ်စွာဘုရားတရတ်ကူညာညာတော်ရတယ်လို့ကောက်ထားညာတော်လေဒီလိုလိုဆိုတာနော်။ ဝိသနာပု္ပုလို့ရဲ့သဘောသည်ဂုံကိုတာပဓာနာအားဖြင့်ဟောမြဲဖြစ်တော်ကြောင်းဘာလဲတော့ဝိသနာပု္ပုလို့ရဲ့ဘောဂနာဒါဝါနီဟောမြဲဖြစ်တော်ကြာအဲဒါစက်ဖြုံတွေ့လားခင်ဗျာဆိုအပ်ခဲ့ပြီးတော့စက္ခု၅ပါးသိတော်မူသောဂုံတိတာပဓာနာအားဖြင့်ယဤတဲ့ဆိုအပ်ခဲ့ပြီးတော့စက္ကေပြီးတာတော့ဘာစီတော့ဂုံတိတာပဓာနာအားဖြင့်ယဤဘာကြောင့်လုပ်သော်တော်ဝိသနာပု္ပုလို့ဆိုတော့ဂုံကိုတာပဓာနာအားဖြင့်ဟောတာဟဟုတ်လားခင်ဗျာအဲအဲ့လိုလာပြန်တယ်ခင်ဗျာ အဓိုတော်တော်ကကြိုက်ပါလေအဲ့လိုစနစ်ကြရင်တိကျရင်ပိုကြိုက်တယ်ဒီတော်တော်ကဘာလို့လဲဆိုတော့ဦးဇင်းတို့နားလည်အောင်ပြောလို့ခြင်းရင်ဂုံနဲ့ဒရတ်နဲ့ညာမတူဥမာပြင်တိုက်ဝါကြီးတိုက်ဒရတ်တွေ့လားခင်ဗျာဝါရာကအရောနော်အဘိဓမ္မာတို့ပြောလို့ခြင်းအဲဒီဦးဇင်းတို့တိုက်ကြီးကဦးဇင်းတို့အချမ်းပြင်းပြောမယ်ဆိုလို့ခြင်းအဋ္ဌကလတ်ယောဘတဏီအာဟုနေဘောကယောရှိဘာပါဘုလားခင်ဗျာအဲ့ဒါမရှိလေဟုတ်လားခင်ဗျာဝါရာဝါရာကအဲ့ဒီစစ်ပါးထဲမှာရှိတဲ့ ဝေနာအယောင်တွေ့လားဗျာအဲ့စီပါတော့မှရှိတဲ့အယောင်ဗျာပြောချင်တာကအယောင်ကဥပါဒာယုတ်ဦးဇနုပ်ပြောတဲ့အဝါကြီးဆိုတဲ့အယောင်ကဥပါဒာယုတ်ဒီအဝါကြီးအထောက်ထားခံတဲ့အောက်ကကောင်ကမဟာဘုံတွေ့လားဗျာသဘောပေါက်လားဗျာအဲ့လိုဂုံကဥပါဒာယုတ်နော်တရတတ်အောက်ကမဟာဘုံယုတ်တွေ့လားဗျာအဲ့လိုမျိုးတော့ क्वे တာဘရမထထရ်ရ်မှကျွန်တော်အဲ့လို क्वे တယ်အဲ့ဒါသဘောပေါက်လားဗျာဒါဒီနေရာမှာတရတတ်တရတတ်အထင်မစိုးလို့အဲ့လိုမျိုးကွန်ရှိတယ်နော် ไอ้ชิมတ်ไปปิดได้ล่ะสิเดกงดู่เส็มกေ多多ာက်ส่วนนี่ชิมတ်ไปปิดได้ล่ะไม่สิดูပြောတာนี่เหรอคุณโน่สองเวอื่ตจุမျိုးส่งอย่าပြောอย่านะครับเอ๊ะดาซื้ออดท่าบารออ่ะแล้วก็อุซินโน่โหวาเปลี่ยนจิไล่บ่หมูยิงผอกแหน่หาวเปลี่ยนจิไล่บ่จุไลน์ตั๊บแฟตต์တော့อะหมายถึงเหมือนโหล่สามเม็ดน่ะ305 သူဝိជဳတွေပဲဖော်ဖို့ပါပဲဖော်ဖို့မူရင်းပုဒ်ဒီပြန်ဖော်လို့ပါဠိပုံเนี่ยအက္ခရာအပြောင်းလဲတွေဖြစ်နေရသလိုချင်းအဲ့ဒီမှာရုပ်တွဲဗောဟတာတွေပါတယ်လို့3ဌာရမှာဟုတ်လားဗျာအဲ့ဒါ3ဌာရမှာဒီနုတို့ရရေးပြည့်စင်မရတော့လို့အချိန်လဲပြည့်ရေဆိုတော့အဲ့မှာအရက္ကတာသူယူတဲ့ပုဒ်ကအရိနံအရက္ကတာရီနောအရက္ကတာနဲ့တွေ့တယ်အရိနောဟတ္တတာနဲ့တွေ့တယ်ဟုတ်လားဗျာဒီပုဒ်ကိုယ်ဖွင့်ပြီးပြောတာဒါမူရင်းပုဒ်တော့မဟုတ်ဘူး အဲ့တော့အရ really ိနာဟတတ္တာလို့ဖွင့်လို့ရှိရင်ဒီလိုပြောကြんတာကအရိဟနꦸ့ဟုတ်လားဗျာဟတ္တာလို့ဖွင့်ပြီးတော့ဘာလို့အရိဟနာꦸ့လို့ပြောတာတုံးလဲမူယုံမြန်ကြည့်လေဗျာမူယင်းရအရဟံလေးဖြစ်ရဟုတ်လားဗျာအရဟံဆိုတော့အခါကျတော့အဲ့မှာနောက်ကဓာတုဟနတ္တကနာငယ်လေမတွေ့တော့ဘူးဆိုတော့နောက်ကꦸ့ပစ္စည်းဒီလိုဖော်တာနော်အဲ့လိုဖော်ရတာဗျာအရိဟနာꦸ့အာရာရာရာနေသဟတ္တာကြတော့အရဟနာꦸ့ဟုတ်လားဗျာ ဟုတ်လေတော့ဘဂဝါကဝိပတုပုဂ္ဂိုလ်ပြတဲ့အတွေ့အရဟံနဲ့ဝိပတုပုဂ္ဂိုလ်ပြတဲ့အတွေ့အရာကောက်ကိုပြတာဟုတ်လားဗျာအဲ့ဒီနေရာမှာအဓိပ္ပာယ်ဆိုင်ဘာမှမပါဘူးเนาะဒါဝိသေသနာပို့ဝိပတုနဲ့အရာကောက်ကိုပြခြင်းဆိုတာတော့ပြောတာဟုတ်လားဗျာအရဟံအချိန်မှာဒီမတူတာတော့ဘဂဝါအရဟံတတော်လေးပြောတာမဟုတ်တော့ဘုံတော့ကိုးပတ်လုံးเนาะအာရက္ခတာကြတော့ อรหันต์ทุกคนอรหันต์ทุกคนกับอรากะทุกคนอรหะบิ้วไล่ล่ะอะหมอกตะบะโดมบิ้วล่ะตะလုံးชิ้นบิ้วมั้ยสมมุติเฉยเลยเว้ยอุ๊ยนู้นนอกอรหันต์เนี่ยอารากะเนี่ยตั้งจี้ป่ะเว้ยอะระสรอากะอะระตะผิดตัวเลยยากออกก็ยากออกไปบังเนาะเนาะกาจีก็หะบังตัวได้ตุ๊ดล่ะเว้ยกาจีก็บังตัวเหรออาจารย์โหมมาอรหันต์นี่บิ้วတော့มาเนกิลาတယ်ตุ๊ดล่ะเว้ยเออตัวโตม2โดมมาตัวเนกิลาတယ်ဆိုတာစကလုံး၃နည်းไอ้เนกิကอุ๊ยนู้นဘာဘူးဘာမဟုတ်อูเนาะตี้บ่ะเลยไม่รู้อามิบ่ะเลยไม่รู้เนาะ လာโซလာဝိပမဟုတ်ဘူးဘုဇနောဟောလာလို့ပေါ့ဗျာစက်ခုံဥဒပါတိတည်းစဉ်းစားကြည့်ပါလားဘုဇနောဥဒပါတိထင်ရှားဖြစ်ထင်ရှားဖြစ်ပြီတာဟောတို့လားဗျာတာဟောဆိုလို့ရှင်စက်ခုမျက်စီသည်ဥဒပါတိထင်ရှားဖြစ်ပြီစက်ခုတို့ပဲရှိရမယ်ဟုတ်လားဗျာဒါမှမဟုတ်စက်ခုံဦးနဲ့တွေ့လားဗျာအဲ့တော့ဆိုအဲ့ဒီစက်ခုံဆိုတော့အဲ့ဒီတိတိမျိုးသည်အာအန်ဝိပမဟုတ်ဘူးလာတာတာဟုတ်လားဗျာဒါအပြောပြောနိုင်မဟုတ်ဘူးအဲ့တလုံးလေးနဲ့စမတ်ပြတ်သွားတတ်တယ် ဆက်ကုံဥဒ္ဒပါတိနဲ့ဆက်ကုံဒီတော့ဒီရုပ်ပြီးပါဆိုလို့ချင်းဆက်ခုခုဆိုလို့လေဘာလို့ဆက်ခုလို့ဆိုတဲ့နအောင်ဆိုတော့ပင်ကောကဆက်ခုတိပတ်တဲ့ခြေရတာလေဟုတ်လားဗျာတိတန်လုံးလုံးမှာခ ாதி ပြီအိကရကဥကရနဲ့ဆိုခြေရတာလေဗျာခြေရမြနေမှာအဲဘာမှမရှိရမယ့်ဥစာကြီးကိုနောက်ကဥဒ္ဒပါတိလေကတားဟောခရိယာဖြစ်နေဒါဆိုသူကကတားပဲဖြစ်ရမှာကတားဆိုတိပတ်ခြေရမှာဟုတ်လားဗျာဆက်ခုလို့ပဲရှိရမှာအဲ့လိုပြောတာဒါမှမဟုတ်ဆက်ကုံလို့ဖြစ်နေတယ်ဆက်ကုံလို့ဖြစ်နေတဲ့အခါကျတော့ negligence လာတာ အမျက်တော်ဘုရားရှုပ်ရုံမဟုတ်ဘူးနော်ပါဠိလိုမျိုးတွေဟောတဲ့အတွေ့ဘုရားကြီးလည်းပြောသေးတယ်ကောဘုရားဆိုအကုန်တိရတတ်တယ်တို့ကြားဘူးတာပါတို့တော့ပါဠိလိုမျိုးတွေအုံးလုံးနဲ့တရေလေးတော့မတတ်ဘူးလားဖြစ်မဆိုလို့ဟောလာပေးရဘုရားမကြားဘူးတာလေဟောလာပေးရဘုရားတတ်ရဲ့ပြောခဲ့တဲ့စကားလုံးကြီးတယ်တတန်ကရုံအကတ်တော်ဝါနင်တရေလေး၆ဆောက်ကွမဆိုင်တယ်လေဒါဘုရားပြောခဲ့တဲ့စကားဘုရားဦးဇန်တဏ္ဍာဂန်ကတော့တရေပြုတာအာဆိတ်ခူးဆိုင်တယ်လို့လေအဲ့တဲ့အိဋ္ဌိပယ်ကခူးမဆိုင်ဘူးအဲကြောင့်တရားတွေကတိလို့မရဘူးသူကအဲ့တော်ပေါ့လားဘုရားအဲကြောင့်အာရကကလည်းအရာဖြစ်တယ်ဆိုရင် မဝင် waited, so right းပို့ကိုအရာရကလို့ပြရတယ်ပုတ်ပြီးတော့အရားဖြစ်နေတော့ရုပ်တက်ဗဟုသုထပါလာရတွေ့လားခင်ဗျာเนาะအရိหัต္တအရိหัต္တလို့ဖွင့်မြည်အရိမဟုတ်နောင်ဝိပါ ज ောက်သူ့ຫນຫນ हि သူ့ဒီကားပြူဟုတ်လားခင်ဗျာဒီကားပြူတော့အရိหัต္တဒါဆုလို့ရှင်ရိမာစီရဲ့အီကိုအရသာပြူအောင်မယ်အဲ့တခုเนาะနောက်ကအိဟန်လို့ရေးထားတဲ့အဲ့ွယ်ဓာတုနားငယ်မတွေ့ဘူးဒါဆုလို့ရှင်အခုပြစီကြည်တယ်ဒါကောက်ອုတ်ထဲရမှာလားခင်ဗျာဓာတုနေမတွေ့တဲ့မတွေ့တဲ့အများတိုင်း ဓာတုံနဲ့គុပ္ပစီကိုခြေေဆိုတဲ့အရာဝိညာဏလောဘဝိညာဏဒနာဒိရုဒိမျိ आ, ုးအမြဲတမ်းထည့်ရမှားလားဗျာအဲ့ဒါအမြဲတမ်းဒီလိုဆိုလိုချင်တာအဲ့လိုမျိုးမူရင်းပုံနဲ့ဥစဉ်ပါဠိရောပုံနဲ့ပြောင်းသွားရဆိုလိုချင်ရုပ်တရဘာဝုထာအမြဲတမ်းပါမယ်ဟုတ်လားဗျာအမှတ်စုလဲငုံနေကြမှာပဲဒီလိုကြီးပြိုးရမှာနော်ဒီနောက်တော့ဘယ်ဖော်မှာဟုတ်လားဗျာဒီနောက်အဲ့ဘက်ကဆုံးပြီလုမတ်လိုက်ပေါ့အဲ့တမတ်ပုံတွေကိုသတိထားကြည့်ပုံဟုတ်လားနော်၃ပါးကုံတော့အဆက်တို့ရှိတော့အဲ့လိုချဲမေးရအောင်ကက်ရရတာဗျာတမတ်ပါဆို စာရေးမတတ်ဘူးလို့ဆိုရင်တော့ကဲဆက်ထိုးထောင်းလိုက်ဝင်။အဝိဇာမူလကအယဘာောက်မနော်။အဝိဇာမူလ။မပေးငါညီမတစ်ချက်တွန့်ပေးလိုက်တယ်သူနော်။အဝိဇာမူလရှိတဲ့နေရာ ဝိဇ္ဇာမူလနဲ့ဝိဇ္ဇာမူလရှိရတယ်မတို့လေကားနဲ့ကားရှိရတယ်မတို့လေပြေကားဆိုတော့ဦးဆုံးစီးလို့ရတာကြီးကားရှိရဆိုပန်းချင်းလေးပဲရတူလေပြေသင်္ခါရအစတော့အကျင်းတော်တရား10ပါးရ၏တွေ့လားပြေအဝိဇ္ဇာမူလအဝိဇ္ဇာမူလအဝိဇ္ဇာမူလပဲလေအဝိဇ္ဇာပဲလေဟဲ့လားပြေအဲ့မူလရှိတဲ့တရားအဲ့မူလတော့ဘာလို့ရှိသေးတော့လို့ပြောတာသင်္ခါရအစတဲ့ဇာတိအဆုံး10ပါးတော့တရားလေဟဲ့လားပြေသဘောလားပြေ မรู้เนาะဒီအချိန်များတော့မပြောတော့ဟဟ ला ပဲอ่ะไอ้กောက်ขั้นน่ะไม่รู้だเมดิมาปาลို့อเวสามูลอเวสากูတော့ปราณณเตยายะยูกောက်ถ่าတော့ပြောလို့ရှင်ปราณณอจ้องเตยายะยูกောက်ถ่าတော့อเวสามูลกตตะตะมาปาลို့တွေ့ล่ะเว้ยอ่ะตะตะมาปาลို့อเวสามูลกะอะอเวสาလေมูลา6เตย่าဆိုอย่างอเวสามูลาຫນောင်းมาภาย6เตยိုးဆိုသေငါးရပ်စရတယ်จွ้นတော့เตย่า30ပါမรู้เนาะဥစဉ်ဟုတ်ล่ะเนาะเออအချိန်များတော့เออ6เนี่ยอ่า6ရ6ရစက္ကရုံးเนี่ยမรู้ဘူးเว้ยอ่ะ တရဘလာလို့ဆိုရင်ရှေ့အဝိဇ္ဇာပြန်ပေါက်တာတရမဘလို့ဆိုရင်အဲ့စေမကောက်ကာကာနဲ့ကားစီတူမတူးမှလာပြန်ဟာအဲ့အဲတဘောလေး